ဒီမတ်ကရေမလာမပါကန်စမိတ်စီစဉ်ကိုစတင်လိုက်ပါပြီအထူးဆုကြီးအနေနဲ့ဆမ်တောက်ကလစီအက်စ်အလုံး50တိအပြင်250ငါးတောင်ချက်ချီမလာမပါဝင်သားစုမယ်တွေထည့်သွင်းပြီးတော့ပါတယ်လုံးဝလုံးလုံးတဲ့ကိုရီမို့ဒီမတ်စတာကိုအခုပဲတောင်းရင်ကန်ဆယ်လိုက်ကြရအောင် မန္တလေးတိုင်းဒေသကြီးကြော်ပရောင်းမြို့နယ်ရှိပုံပွားတောင်ကလပ်အနီးတဝိုင်မှာမြေပြုံမှုတွေဖြစ်ပွားခဲ့ပြီးနောက်လက်တလောအခြေအနေမှာတော့အဆောက်အဦတွေစောက်လုတ်ခွင့်ကိုပိတ်ပင်ထားတယ်လို့ကြော်ပရောင်းမြို့နယ်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးအေးခိုင်ကပြောပါတယ်ပုံပွားတောင်ကလပ်အောင်သိထီကုန်းအနီးတဝိုင်မှာပြီးခဲ့တဲ့အောက်တိုဘာလအတွင်းက ကြောပြက်ပြီးမြေနှိပ်ကျွမ်းမှုဖြစ်ပေါ်ခဲ့တဲ့အပြင်အဆောက်အဦးချို့ရဲ့နေရံများစမ်းပြင်းများလည်းအကွဲမှုဖြစ်ပေါ်ခဲ့တာဖြစ်ပါတယ်။ဒါကြောင့်ပုံပွားတောင်ထိန်းသိမ်းရေးကော်မတီတရက်ကိုဖွဲ့စည်းခဲ့ပြီးအော်တိုဘလာ24ရက်နေ့ကစတင်ကပုံပွားတောင်ကလပ်အနီးဝင်ကျင်ရှိကျေးရွာနယ်အန်ဒီအေရှိနယ်မြေများကလူနေအိမ်များဈေးဆိုင်ခန်းများကိုစရင်ကောက်ယူမှုတွေပြုလုပ်နေပြီဖြစ်တယ်လို
။ဆန်ရက်သွားတယ်ရက်သွားတော့ဟိုတိုင်းတာတော့တိုင်းတာပါဗောလေ။ဒါပေမဲ့ဟိုလက်နေနေပဲဟိုကျွန်းသွားရတာမပြန်ဘူး။ဘုပ္ပီဘီရာပဲခဏနေအောင်ပေါ့။ဆန်ကြီးဖို့နေဘုပ္ပီစိုးမလားလို့ဆိုတော့တော့ဒီကူရက်သွားရက်သွားတော့ရက်ဒီမှာတော့ကျွန်တော်ဝင်လို့ရဲ့စကားကြောက်နေပေါ့။ကျဲတော့ဒီရက်တော့နော်။သူပေါ့မတော်ပါကြီးလား။ကျွန်တော်အဲဒီကြားနေမီဆိုတဲ့အကွက်ကြောင့်ဆိုတဖက်တစ်ချက်မှာဒီအောက်ပြင်းသွားတယ်ဒီအဲဒီဒီရလို့ဆိုတော့တော့ဟောဝါအင်ဂျင်နီယာပိုင်ခိုင်းနေတော့ပေါ့။အဲလိုပေါ့။ဟိုအဲဒီမှာတော့လူကြီးဒီရတော့ဒီဒီရပေါင်းဆောင်နေတာပေါ့။အဲအဲအခုလူလို့တော့အန်ဒီလုံနဲ့အန်ဒီလုံနဲ့ဒီနေ့တော့မဖြစ်တော့ဘူး။ဘိုးလေးပြောတော့ဆိုဒီတိုင်းသားမှာပါ။အချိန်ဒီမှာဖြစ်တဲ့ဆိုတော့ပြောတော့မှာပေါ့ဗျာ။အဲတော့သူတို့အန်ဒီအဲ့အန်ဒီသိုးရအောင်နေတာအခုဒီမတွေ့ရသေးရဲ့ဆိုရင်အဲ့တော့ကျွန်တော်မပြောတော့ပါဘူး။မပြောတော့ဘူးလို့ပြောတာပေါ့။နောက်တစ်ခါကျတော့အဲ့မှာအကောင်းဆုံးပေါ့ကွတော့ကျွန်တော်တို့အဲအဲဒီတော့မပြေတာလေ။အကောင်းဆုံးတော့မပြေတာလေ။နောက်ဆုံးဒီအဲဒီဒီလိုကြီးတာ။အဲ့တော့ဒီခါလေးပဲဆိုတော့သားရင်းစင်လာရောမသွားသွားမခိုင်းဘူးသူဒီအန်ဒီမဖြစ်သေးဘူးဒီမောင်ကြီးလုံးပဲအန်ဒီဖြစ်တဲ့နေရာရောက်ပြီးသူတို့ကျွန်တော်ကျွန်တော်ရှုခိုင်းပါတော့ဒီနေ့ကတော့ကျွန်တော်တို့သိုးခဲ့တာတော့မဖြစ်တော့တဲ့နေရာဖြစ်နေပါပြီအခုကဘူးကရပြန်ပြန်တခါပြန်လာလို့ရတယ်အဲ့မှာကျွန်တော်ပြင်စင်မှုပြင်စင်ပြန်ပြောပြင်စင်တာလက်လိုက်ပဲပြင်ပြောင်းပါပေါ့ရအားလို့ပါပေါ်ပါတောင်ကလက်ဒေတာမှာလက်တလောမှာတော့စောင့်လုပ်ရေးလုပ်ငန်းတွေအားလုံးကိုခွင့်ပြုမပေးတော့ဘဲအရေးပေါ်အခြေအနေတွေမှာဒေတာခံတွေထိခိုက်မှုမရှိသေးဘူးအစီအစဉ်တွေပြုလုပ်ထားတဲ့ချောင်းကိုလည်းမန္တလေးတိုင်းဒေတာကြီးဝင်ကြီးချုပ်ဒေါက်တာစောမြင့်မောင်ကညွှန်ကြားထားတယ်လို့သိရပါဗျ။ဒါကြောင့်ဒေတာခံတွေထိခိုက်မှုတွေမရှိအောင်စီစဉ်ထားမှုအပိုင်းတွေနဲ့ပတ်သက်ပြီးမြန်မာနိုင်ငံဘူမိသိပ္ပံအသင်းကဘူမိပညာရှင်ဒေါက်တာစိုးမိုးကျော်ကအခုလိုပြောပါဗျ။ဆရာလေးအခုနောက်တစ်ပတ်တည်းမှာလာမယ်ဟုတ်ပါလေဟုတ်ပါဘူးပုံမကိုလာမယ်လာမယ်တော့အခုလုံးလုံးတည်းဒီဟိုပါပေါ့ဆရာတို့ဒီနေ့ဒီဘူမိထိပ်တန်အတင်းမှာအစီအွေးထိုင်ပြီးတော့မှာညာကိုဘယ်လိုဆက်လုပ်မယ်ဆိုတဲ့အခွဲပေါ့နော်ဒီပုံမတောင်မျိုးဆိုတာကိုလေးလာဆင်းဆင်းလို့အခွဲကိစ္စစီးရေးရှိတယ်စီးရေးပြီးတော့မှာဆရာတို့ကဒီဘာတွေလောက်ရမယ်ဆိုတာကိုပြင်ဆင်ပြီးတော့မှာဒီတိုင်းဆိုရာကြီးကိုတင်ပြအောင်တင်ပြပြီးတော့မှာအခုလုံးလုံးတည်းဟာလာအခုလောက်တာကဟိုချင်းတွန့်တော့ဟိုဘာမှဟိုအပေါ်ရန်လေးပဲလုပ်တာလေတကယ်တော့ဟာဒီညာကိုဒီညာအရေးကြီးတော့ဟာတွင်းနေပါလေတူရမယ်သူ့မဲ့နေပါလေထည့်ရမယ်ဒါမျိုးတွေပေါ့နော်ဘာလို့လုပ်ဖို့လို့လဲအဲ့ဒါလေးကိုဆရာတို့ကမြင်းကြီးတွေကိုပြပြဖို့လုပ်မြင်းကြီးတွေကလည်းအစိုးရအဖွဲ့ကိုတင်ပြဖို့လုပ်နေတယ်အဲ့လောက်ပဲပြောလို့ရနည်းနည်းလေးဟိုသင်္ကောက်ကလာကောင်းတယ်အဓိကဒီညာကဆက်ပြီးတော့ဟာဟိုစီတာလေးလာစမ်းသပ်ဖို့လို့လဲနောက်အဲ့ဒီညာတွေမဟုတ်ဘူးနောက်ဒီတောင်ကြီးအဲ့ဒီဘာလဲတောင်ကလပ်ဘေးမှာလဲဟိုပုံချောင်းဘေးမှာလဲမြေပြိုနေရာတွေရှိတယ်လေဆိုတော့အဲ့ဒါလေးကိုလဲဆရာတို့ကနည်းနည်းဆက်ပြီးတော့လေ့လာပြီးတော့ဟာဘယ်လိုလုပ်ရမလဲဘာလို့ဒါကြီးကဟိုဟိုလေးလာစမ်းသပ်မှုတွေလုပ်ပြီးတော့မှာဟိုပါပေါ့နော်ဒီကျတော့ရပိုးတွေပဲထုတ်ဖို့တော့လုပ်ရမှာပါလေတဘာဝ6မြောင်းများပိတ်ဆိုပြီးလူနေအိမ်များဆောက်လုပ်နေထိုင်ခြင်းကြောင့်ပုပ္ပားတောင်ကလပ်အောင်သိထီကုန်းအနီးတဝိုက်မှာမြေကျောပြက်ပြီးမြေနှိပ်ကျွန်းကျမှုဖြစ်ပွားရတာဖြစ်တယ်လို့ဘူမိဗေဒပညာရှင်တွေကသုံးသပ်ထားတယ်လို့လည်းသိရပါဗျ။